มิงลาวาชิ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 
ပေါ့နော်ဆရာပထမဆုံးမိကုံးကတော့မိဘတွေကတဲ့အငယ်ဆုံးသားဖြစ်တဲ့ကျွန်တော်နဲ့အတူနေပါတယ်ဒီနှစ်ထဲမှာပဲမိဘနှစ်ပါးစလုံးဆုံးသွားတော့စေကူသားစီအကျွေး300လောက်တင်ခဲ့ပါတယ်တဲ့အဲ့တော့လက်ရှိနေတဲ့အိမ်ကိုရောင်းပြီးတော့အမွေခွဲမယ်လို့လို့တော့ကြံတဲ့မောင်နှမတွေကတင်နေတဲ့အကျွေးကအမွေပုံနဲ့မဆိုင်ဘူးကျွန်တော်သုံးတာလည်းပါတယ်ဆိုပြီးတော့အကျွေးကိုအဆက်မခံပါဘူးတဲ့ဆိုတော့ကျွန်တော်မှအခက်အခဲဖြစ်နေတဲ့အတွက်ဘယ်လိုဆက်လို့ရမလဲဆိုတာကိုတဲ့အကြံပြုပေးစေချင်ပါတယ်တဲ့ဆရာโอเคအဲ့ဒါနဲ့ပတ်သက်လို့ဒီပထမဆုံးကြီးပြောရရင်တော့ဒီအမွေပုံကိုပေါ့နော်အမွေဆက်ခံပြီးတော့အမွေရှင်ရဲ့ပစ္စည်းကိုရယူမယ်ဆိုလို့ရှိရင်လည်းဒါအမွေရှင်ရဲ့ရခင်မှာတင်ခဲ့တဲ့တွင်းညီလေးပစ္စတ်ဖို့တော့တာဝန်ရှိတာပေါ့နော်ဒါတော့ကျွန်တော်ဒီအမွေပစ္စည်းတွေစီမံခန့်ခွဲမှုမှာပေါ့နော်တွေ့ဘူးကြုံမှာလေးရအဲ့ဒါအမွေကုန်ပစ္စည်းစီမံခန့်ခွဲတဲ့အခါမှာအမွေပစ္စည်းရတာတွေတော့ယူသွားပြီးတော့ဟာလာဒါကွဲလွန်သူအမွေရှင်ရဲ့လူတနာလေးလုပ်လို့ရှိရင်ဖိတ်ပါဆိုတဲ့အခါကျတော့ကျွန်တော်တို့တခုမှမဖိတ်တဲ့ဟို case တွေလည်းကြုံမှုပါတယ်အဲ့တော့ဒီနေရာမှာပြောချင်တာကတော့မိငုံဖြေချင်တာကတော့သိန်း200ဒီကွဲလွန်သူမိဘနှစ်ပါးကိုကျွန်တော်တို့စေဝါကုသတဲ့ပုံကြစီအမှန်ကန်နဲ့အမှန်ကန်ဆိုလို့ရှိရင်ဒါကျွန်တော်တို့ပေးတဲ့အမွေဆိုင်တွေကဒီဟာကိုနှုတ်ခွန်းပေးရပါလိမ့်မယ်။အဲတော့ဒီနေရာမှာပြောချင်တာလေးကတော့ဟိုဘယ်ရွေးဘယ်မြောက်ကုန်လဲဆိုတာလေးကိုတိတိကျကျလေးမှန်မှန်ကန်ကန်ပေါ့နော်။သူ့သုံးသိန်းနဲ့အဲဟိုနောက်ပြီးတော့သူတကယ်မိဘတွေကိုကုသမှုကုန်ကြစည်းကိုပြုစုပြီးတော့ဒါလေးကအမှန်ဖြစ်ကြောင်းကိုညီကောင်မောင်မလေးစီကိုဒါနှုတ်ခွန်းပေးပါ။နှုတ်ခွန်းပေးမှသာလျှင်အဲဒီအိမ်ရောင်းတာကိုသဘောတူမှုပေးမယ်ဆိုတဲ့သဘောမျိုးလေးနဲ့ဒါပြောဖို့ပြင်ပါလိမ့်မယ်။တကယ်လို့များဒီဟာနှုတ်မရဘူးဘာညာဆိုလို့ရှိရင်လည်းမိမိကလက်ရှိနေတိုင်းနဲ့ဖြစ်တဲ့အတွက်တော့သူတို့ဘောမှာဒီဟာဒီအခွင့်အရေးရဒီဟာနှုတ်ခွန်ပေးပါမယ်ဆိုတော့ခရီးဝန်ခံချက်ပေးပါဆိုတော့ဒါကိုအကြောင်းကြားစာလေးပို့ပြီးတော့လူကြီးရဲ့ရှေ့မှာပြောကြဆိုကြမယ်ဆိုရင်ကိစ္စပြီးသွားနိုင်တာဟုတ်ကဲ့ပါဆရာအဲ့တော့ဟိုပထမတစ်ခုအနေနဲ့ကတော့သူ့အနေနဲ့ဒီမျိုးပေါ့မိဘတွေစေကူတာဇေယိတ်တို့ပါဥပမာအဲ့ဒါမျိုးလေးကိုစိန်စရာလေးနဲ့ဒေသလုံနိုင်တော့ပိုကောင်းတယ်ပေါ့နော်ဆရာအဲ့လိုမျိုးပေါ့ဆရာပြောချင်တာဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဆရာအဲ့တော့နောက်မိကုံးတစ်ခုကကြတော့ဆရာရှင်းနဲ့ကျမရဲ့ညီမကအစိုးရဝန်ထမ်းဖြစ်လို့နေရာနဲ့ကိုပြောင်းလဲရတဲ့အတွက်မိဘနဲ့အတူမနေနိုင်ဘူးအဲ့တော့ညီမလင်မယားနဲ့စလုံးရင်းမတော်တဆဖြစ်ပြီးတော့တဲ့ပြီးခဲ့တဲ့လပိုင်းကပဲကွယ်လွန်သွားခဲ့ပါတယ်တသမီလည်းမရှိပါဘူးပိုင်ဆိုင်မှုတချို့လည်းကျန်ခဲ့ပါတယ်အဲ့တော့သူ့အပေါ်မှာတဲ့အမနှစ်ယောက်နဲ့မောင်နှစ်ယောက်ရှိပါတယ်အဲ့တော့သူ့ရဲ့ပိုင်ဆိုင်မှုတွေကိုဘသူတွေကအမွေဆက်ခံခွင့်ရမလဲဆိုတာလည်းသိကြပါတယ်တဲ့ရှင့်အဲ့တော့ဒီမြန်မာလေထုံတန်းဥပဒေရဒီအမွေဆက်ခံခွင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့အမွေအောက်ကိုထုတ်နိုင်လို့ရှိရင်အထက်ကိုဆိုင်းရအောင်ဆိုရမှုလေ။နောက်ပြီးတော့ကျွန်တော်တို့ကဒီသွေးနီးရနေပြီးတော့အမျိုးဆက်မီတာနေပြီးတော့မျိုးဆက်ဝေးကိုပယ်ထုတ်နိုင်လေဆိုတော့သွေးနီးရသွေးဝေးပယ်ထုတ်နိုင်ဆိုရမှုလေ။ပွားပါလိမ့်မယ်။အဲ့တော့ဒီမှာလင်းရောမရရောပေါ့နော်။ဒီမြောင်လုံးကပြိုင်မှုကွယ်လွန်သွားကြ။ပြိုင်မှုကမမျော်လင့်မနဲ့ကားအက်ဆီဒင့်ဖြစ်ပြီးကွယ်လွန်သွားကြတဲ့အတွက်တော့ခုနကကျွန်တော်တို့နှစ်ဦးပိုင်ပစ္စည်းနဲ့ပတ်သက်လို့ပြင်သိရင်မရသိရင်ဆိုတော့ဒါတော့စဉ်းစားကြရမလို့တော့ပါအောင်ကျွန်တော်နှစ်ဦးလုံးရဲ့ကြံရင်ခဲ့တဲ့ပစ္စည်းမှာတော့ကျွန်တော်တို့ကနှစ်ဖက်ဒါဟိုဆိုင်လာပါတယ်အဲ့တော့တစ်ဖက်ကဘာမှဒီမေဖို့ရဆိုရင်တော့တစ်ဖက်ကဘာမှတောင်းဆိုမှုမရှိဘူးဆိုလို့ရှိရင်တော့ဒီကွယ်လွန်သူနေမယားနှစ်ဦးမှာကျွန်တော်သားသမီးအရင်းချမရှိဘူးသားသမီးအရင်းချမရှိတဲ့အခါကျတော့ဒီအမွေအားအောက်ကိုကျွန်တော်တို့ကစုံလို့မရတော့ဘူးညီစုံလို့မရတော့ပြန်တော့ပြန်ပြီးတော့ကျွန်တော်တို့ဆာမယ်ဆိုလို့ရှိရင်တော့ဒါညီကိုမောင်နှမဒီဟာကျွန်တော်တို့ဒီအမှတ်စဉ်လေးမှာရှိပါတယ်အမှတ်စဉ်လေးလောက်မှာရှိတဲ့အတွက်တော့ဒီကျန်တဲ့ညီကိုမောင်နှမပေါ့နော်လေးယောက်ကဒါကိုကျွန်တော်အညီမျှခွဲဝေပြီးယူရမှာဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့လေဒါကကြတော့အမျိုးသမီးတွေဘက်ကပေါ့နော်ဆိုတော့လေဒီအမျိုးသားဘက်ကဆိုရောအမွေဆက်ခံခွင့်အနေနဲ့ဘယ်လိုရှိမလဲဆရာဒါဆိုရင်တကယ်လို့အမျိုးသားဘက်ကများတကယ်လို့တောင်းဆိုမှုရှိခဲ့လို့ရှိရင်တော့ဒါလင်မယားနှုတ်ပိုင်းကတယောက်တဝက်စီပေါ့နော်တယက်စီချက်ချမ်းခွဲဆိုတဲ့အမူအရာပေါ်မှာဖြစ်တဲ့အတွက်ဒါမျိုးသားဘက်ကညာဒီလိုသူ့မှာအဲရှိခဲ့ဟိုညီကောင်မောင်မရှိခဲ့မဆိုရင်လည်းသူတို့ကတော့တချမ်းကျွန်တော်တို့တဝက်ပေးရမှာပေါ့တဝက်ပေးပြီးတော့ဒီဘက်ကတဝက်ယူပြီးတဝက်ပေါ်မှာဒီဘက်က၄ယောက်ခွဲရမှာဖြစ်ပါတယ်အဲဆိုတော့နောက်ဝေကိုတစ်ခုကကြတော့မောင်နှမ၅ယောက်ရှိပါတယ်တဲ့
เออไอ้มาเจนเนี่ยตาตะมีเลียวก็ซีบ้าไอ้อศีบีเนี่ยด้วยมีบ้าไอ้อมวยปิสิอาลงโกอศีบีเนี่ยตะมีเตียวโกเว้เจนมองน้อไอ้อาลงก็ละมัดโทรพี่รอไปโหตะโบราชิบาเด้เออดาริโหเตียวนเพชรอ่ะบลูเลิกอย่างเลยเด้เสียโอเคเออไอ้ล่ะก็เราจะอาลงตะโบตูนีนี่ได้ด้วยปะเนาะดีลงไหนเนี่ยนีลันนี่เราน่ะคู่หลอกเนี่ยมาเออตะคู่ก็รอที่อาลงนิญญุขึ้นนี่ได้ด้วยตาเราบิดาสุสีมังคันเวมุสาจุเรา ချုပ်လို့ရပါတယ်။ဒါမိသားစုစီမံခံရမှုစာချုပ်ကျွန်တော်တို့ကျန်တဲ့ပုံကူရီကနေတော့ဒီတခုပေါ့နော်။အဲဒါဒီအမွေစက်ခံပုံပေးတယ်ဆိုတဲ့စီမံမှုစာချုပ်ကျွန်တော်ချုပ်ပြီးတော့ဆောင်ရွက်လို့ရပါတယ်။ဒါဒီလမ်းတစ်ခုပါ။နောက်နီလမ်းတစ်ခုကတော့ဒါကတော့ကျွန်တော်တို့အားလုံးကပေါ့နော်။ဒီမိသားစုဒီကိုမနော်ရီကဒါအမွေစက်ခံပိုင်ဆိုင်ကြောင်းကျွန်တော်တို့ဒီဝဲဝဲဟာကျင်ညာစာချုပ်ကျွန်တော်တို
ဒီမှာကျန်တဲ့ဒီရောက်ကကျွန်တော်တို့ခုနပေးနေတဲ့အူကိုပေါ့နော်ဟိုစွန့်လွတ်စာချုပ်ချုပ်နေအဲ့ဒီအူကနေပြီးတော့လက်ခံစာချုပ်ချုပ်ပြီးတော့ဒါဒီဟာကိုသူစီးကိုကျွန်တော်လက်ခံပြပြောင်းအောင်ပေါ့ကျွန်တော်ဆောင်ရွက်လို့ရပါတယ်အဲ့လိုအပ်တဲ့ဘုံဘုံတို့ဟိုမှတ်ပုံတင်နေတာတွေကတော့ဆောင်ရွက်ရမယ်သဘောရှိပါတယ်ဟုတ်ဟုတ်ပါဟုတ်ကဲ့ရှေ့ဆိုတော့နောက်မိကိုတစ်ခုကကြတော့မ
ကျွေးမရောက်သေးတဲ့အငယ်ဆုံးသမီးတယောက်အတွက်အမိကန်နဲ့လွန်ခဲ့တဲ့နှစ်30ကျော်လောက်ကမိကိုတခွက်ကိုဝယ်ပေးခဲ့ပါတယ်။ဂျင်းနစ်ချင်းမှာပဲအဲ့ဒီသမီးကကျန်တဲ့မိသားစုဝင်တွေသဘောတူညီမှုမရှိဘဲနဲ့တခြားတယောက်ကိုတိတ်တဆိတ်ရောင်းချခဲ့ပါတယ်။ဒီလိုရောင်းချတာကတရားဝင်ပါသလား?မိဘတွေအနေနဲ့ပြန်ရအောင်ဥပဒေအရပဲလို့လုပ်ဆောင်ရမလဲဆိုတာသိပါစေတဲ့။ ဒါအမီကံဝေထားတယ်လို့ကပိုင်ဆိုင်မှုမရမှာမဟုတ်။နော်ပိုင်ဆိုင်မှုရှိပါ။ဒါအမီကံထားတဲ့သဘောပဲ။အဲ့တော့ဒီကျွန်တော်တို့ကဒီရောက်သွားလဲရောင်းလိုက်ပြီဆိုတဲ့အခါကျတော့ကျွန်တော်တို့ကဒါရှေ့နေနေပေါ့နော်။ဒါအကြောင်းကြားစာပို့အောင်မယ်။ဘာကြောင့်ဒါလို့အကြောင်းကြားစာပို့အောင်မယ်။ဒါအမီကံဝေထားတာဖြစ်တဲ့အတွက်ဒီရောင်းချတဲ့စာချုပ်ကတရားမဝင်ဘူးပြည့်ပြည့်တယ်။အဲဒါကြောင့်မို့လို့
जनों रो दी ने या निगा किचाऊं बो नो वो है तीन या पीसी ने यहाँ थारे सचो का तीन किचाऊं जनों त्याग से सुधिया बाद ऐ निलाम वे बो आम तो कोशिश बाद ओके बात या चेस बात शे ना मेरे को तो खुआ चारो मिबारे को लंबी ने ना मां मन मां चाय जगे बारे ऐ निले का मा तादी यो का ये हम बो आने बिलों ना मुद्दा भी पिपे में लो रे तू मा तीसनी ने तादमी रे जगे बारे ऐ रो ऐ तीसनी ने तादमी रे न्यू ने मिबारे मेरे को सकान वो शिवा तला ले से ओके ओके तीनी को लिया ताऊ मारे अतिलो ले सरो चनो मिमा बुडा भागा की कोई न्या मा चनो यहां की बाई मो ना थाउजेंड युएजन ने यहां भी दो रेलुशिन तू ये मुई सकान वो पतना रिया चनो तो ले चुकी लगा शिवा ना कुआ रो यहां ले थाउजेंड यहां ले पी दो रे नौ भी रो दी ओ पियानो नो ले मु दो रे सरो ता तू आ ता चनो रो ता कु फिप सेंसा आ पो ता कु सेंसा आ सो रे न्या मा थाउजेंड यहां पी दो रे अत्वे दी तू तू ये पीसी बाई सया का कना पे लुशि मले सोलुशन नो ता तू आ यहां थाउजेंड यहां फिप दो रे अत्वे तो चनो रो उ वे या ते दु लो चनो रो मा युवा मे सो रे ဒီစီရင်ထုံးကြီးရဆိုလို့ရှိရင်တော့သူကအူရီယာတင်ဖြစ်တဲ့တင်ဖြစ်တဲ့အတွက်သူ့ရဲ့ပစ္စည်းဆံနဲ့ပတ်သက်တဲ့အကျန်နဲ့ကျွန်တော်တို့အကျန်နဲ့ကျွန်တော်တို့အမှုဆိုင်တွေကနေပြီးတော့ဆက်လက်ပြီးတော့ဆောင်ဆက်တိုင်ကိုစက်ခံတိုင်ကိုရှိရတယ်။အဲပိုင်ဆိုင်ကိုရှိရရယူပိုင်ကိုရှိရဆိုရစီရင်ထုံးကြီးလည်းရှိပါတယ်။အဲနောက်ပြီးတော့ပြန်လို့တော့မူသားပြီဆိုတဲ့အခါကျတော့သူကဒီအမှုဆိုင
ne sai ne ma paw kwe ngun du ne sai ne di pisi paw ma jamaw lo a mu sat khan lo chi ba da be be lo be lo be sin sa sin sa paw no yan a phit ne pyu twa de paw ma be u ri chang ya sin sa sin sa di pyan lo no mu twa de paw ma be sin sa sin sa di ne che ne che lo ya so chi no tu chan ne pisi pyan ye khe pisi ya ni ya de khe pisi ri ya chan ne chan lo san ni ne Okay, Vasya, how can she? Jesus, I wrote down also making labor, no, sir.
ကျွန်တော်တို့မွန်မားနှစ်ယောက်ကတူတူမရအများကြီးရှိတဲ့အထက်ကမှကာလကြာရှည်ပြုစုပေးခဲ့တဲ့တူမလေးတယောက်ကိုပေးချင်ပါတယ်အဲ့တော့ဥပဒေအရတရားဝင်ဘယ်လိုလုပ်ရမလဲဆိုတာသိပါစေတဲ့ဆရာအဲ့တော့ဒီနေရာမှာဒီမြန်မာပြည်ထောင်နှံဥပဒေကြီးကကျွန်တော်တို့ဒီပို့ဖွားကြီးကဒီနေရီကိုပေါ့နော်နေရီလာတူတူမရကိုကျွန်တော်ကပေးကမ်းလို့ရတာဆိုတော့ အဲ့မြတ်တက်လာလို့ရှင်ဟိုကမြားလည်းမြေးတွေကိုပေးကမ်းမယ်ဆိုလို့ရှင်တော့ဟိုရှင်ပြုတ်ချိန်မှာပေးကမ်းနဲ့ပေးကမ်းနေတိုင်းပဲအပြစ်ဖြစ်တယ်ဆိုတော့သင်ထုံးနေရဆိုတာရှိပါတယ်နော်အဲ့နောက်ပြီးတော့ဒီဟိုပေးကမ်းရင်သင်ထုံးတစ်ခုမှာပေါ့နော်ဒီမတ်မယ်အီနဲ့မောင်းလောင်ညာသင်ထုံးမှာလည်းပဲဒါပိုးပွားတွေကမြေးကိုပေးမယ်ဆိုလို့ရှိရင်ဒီပေးကမ်းခြင်းထားတယ်ပဲဒါနောက်မှာကျွန်တော်
ဒီနေရာမှာပြောကျင်တာကတော့တခြားတူတူမတွေလည်းရှိနေတယ်အဲ့တော့တခြားတူတူမတွေလည်းရှိနေတယ်ဆိုတဲ့အခါကျတော့ဟိုကေဗီမြန်ဒီဥစ္စာအဲတခြားတူတူမတွေကိုလည်းပြောလို့ဆိုလို့ကျွန်တော်တို့ကနားချလို့ဟာလာအဆင်ပြေမယ်ဆိုရဲ့လို့ရှိရင်တော့ကျွန်တော်စောစောပေးတူမပြင်ဟောအမဖြစ်ခဲ့ဆိုတဲ့ဒါအမိသားစုစီမံဆောင်ဖက်မလီအရေးရှင်းမယ်ပေါ့နော်စာချုပ်ချုပ်နဲ့ချုပ်တဲ့အခါကျတော့အမိသားစုစီမံစာချုပ်
เออไอ้คุณน่ะเปิดเลยลักษณะเนี่ยตุตุมาเราลักษณะช่องเนาะอ่าที่ตาจุเป็นโหลทุบอยู่ยันเนี่ยมาเลยเนาะตะคู่อ่ะเปิกกันเนี่ยสาจุมาเลยเว้ยเจนโหลที่อภิเนี่ยตะชาตุตุมาริก็เลยตะบอตุจิบิวไปแล้วละแม่ทุบไปแล้วอ้าวซะบ่เนาะตะเกลุไม่อยากบ่เนาะเสียตะชาตุดูริก็เลยตะบอไม่จุบูละแม่ไม่ทุบไปไหนซะย่อบ่ลืมรู้เสร็จขึ้นไหนเลยเสียพอมาเปล่าแกมันไม่มีเนี่ยมองน้องอ่ะ สิ่งทุ่งยาชาวเวียดนามเนี่ยส่วนใหญ่เลยเตียยงอ่ะคือสิ่งที่ยาที่ปีกันเนี่ยยามันยาวคือตัวเนี่ยตาไม่ใช่ปีสิบเจ็ดเอฟเฟกต์ปีกันเนี่ยยามันยาวคือตัวเนี่ยเจ้าหน้าที่มาเช็คแล้วไหมครับแล้วเช็คแล้วไหนเนี่ยผมมามุกี้ที่เราจะมาดูว่าถ้าเกิดเราอุ้ยดีอุ้ยดีอันนี้ก็ถูกมาเรียกเป็นแม่สูตรเชียร์เนาะที่การหุ้นเนี่ยอาจจะลาลุชินเนาะถ้าเกิดเราปีกันเราไม่ยาวคือตัวเนาะถ้าเรา เส้นซาละปะเต็มที่เราสานาดีนี่นะที่เราสองเยี่ยมเนี่ยสรุปเชียร์เนาะจันทร์เราเต็มที่เนี่ยปูซานาเนี่ยจันทร์เราที่ย้อมชาเนี่ยอาจจะชุดชุดลุ่มเลยยาวไปอันนี้ย้อมไว้สายจุดสุดเลยเอซามาร์เราย้อมดูไว้ดูว่าปูซานาเนี่ยปีกันปีเราย้อมไว้สายจุดกระทั่งยุ่งมามากกว่าปีเราชุดสุดเลยย้อมไว้สายจุดอาเป็นตัวไอ้ตัวนี้อาเป็นย้อมไว้สายจุดสองเยี่ยมเลยยาวไปแล้วตอนนี้เราดูมาดีเนี่ยหนึ่งนาทีเราสองเยี่ยมเราตอนนี้เราชุด โอเคว่าเสียเจสุเต็มมาเลยใช่โอเคว่าอะคุเสียพี่แกอะไรกูอารมณ์เลยตัวจ้าบีโร่เจนนี่จ้าลีไปแล้วมาเลยมาเลยใช่นั่นเลยอุปนิสัยเป็นแบบบีโร่ตีเจลูกใช่จ้าวรู้สึกว่าเสียตัวบีโร่ไม่ไหนมาเลยจ้าวรู้สึกว่าเสียตัวเจโดฟงนั่นแหละตัวเนี้ยกูคุณชอบนิดเดียวชอบตรงชอบตัวเนี้ยกูยังใจเดียวมาเสียตัวไหนมาเลยบีโร่ที่สิ่งที่เราทุ่งเงินไปเนี่ยเป็นสิ่งที่เราเลยรอแล้วเฟซบุ๊กสามีน้ำมาเว็บบีโร่จีนไหนมาเลยจ้า